မင်္ဂလာပါအားလုံးကိုဆင်းရဲပြချမ်းမှချမ်းသာကြ၍ဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်။ဘုန်းကြီးဒီနေ့မှာတော့ကိုကိုကိုမိနေတော့အခါဆိုတဲ့ကောင်းစင်နဲ့ပြောပါမယ်။လူတွေဟာအလုပ်တွေလုပ်နေကြရင်နဲ့တခြားအရာတွေကိုစဉ်းစားနေကြတယ်။တခြားလူတွေအကြောင်းကိုပြောနေကြတယ်။ပြီးတော့အဲ့ဒီလူတွေအရာဝတ္ထုတွေနဲ့ပတ်သက်ပြီးတော့ပဲသူတို့တွေမကြည်မနှက်တွေဖြစ်ကြတယ်။အဲ့ဒီလူတွေအရာဝတ္ထုတွေနဲ့ပတ်သက်ပြီးတော့ပဲခံစားကြတယ်အဖြစ်တွေတင်ကြတယ်အဲ့ဒီလိုနေနေတာကိုပဲသူကသဘာဝလို့ထင်တယ်ပြီးတော့အရာဝတ္ထုတွေကိုတွေ့တာထားတယ်လူပုဂ္ဂိုလ်တွေကိုတွေ့တာထားတယ်အဲ့ဒီလိုတွေ့တာနေတာကိုပဲသူကသူ့ဘဝလို့ခံယူထားတယ်အဲ့ဒီတွေ့တာမှုတွေအဲ့လိုကံ့ညင်မှုတွေကြောင့်သူ့မှာမလွတ်မလပ်တဲ့နှလုံးသားမလွတ်မလပ်တဲ့စိတ်ဖြစ်နေတယ်ဆိုတာကိုသူသတိမထားမိဘူးသူကသူမေ့အမှန်တော့ဒီနှလုံးသားကအနာဘေးကိုလိုအပ်တယ်ဒီနှလုံးသားကစင်ကြယ်နေဖို့လိုအပ်တယ်ဒီနှလုံးသားကလွတ်လပ်တဲ့နှလုံးသားဖြစ်နေဖို့အမိခိုကင်းတဲ့နှလုံးသားဖြစ်နေဖို့လိုအပ်တယ်အမိခိုကင်းတဲ့နှလုံးသားနဲ့ဒါလည်းအမိခိုကင်းတဲ့ဘဝကိုရမှာလွတ်လပ်တဲ့နှလုံးသားနဲ့ဒါလည်းလွတ်လပ်တဲ့ဘဝကိုရမှာအမှန်တကယ်တော့ပြတော်မှုတွေအများကြီးနဲ့နေနေတဲ့သူတွေဟာမလွတ်လပ်ကြဘူး။တို့ပြောစရာရှိရင်ပြောလိုက်။ဝမ်းနေစရာရှိရင်ဝမ်းနေလိုက်။စိတ်ဆိုးစရာရှိရင်စိတ်ဆိုးလိုက်နဲ့။ဒါကပဲတဘာဝဆိုပြီးဒီအတိုင်းဆက်သွားနေကြတယ်။အမှန်တော့နေတိုင်းလောင်နေတာ။အချိန်တိုင်းလောင်နေတာ။လောင်ကျွမ်းပြီးသူ့မှာအနာယူပါတယ်လို့ကိုမရှိဘူး။ဒါပေမဲ့သူကတော့သူ့ကိုယ်သူအဆင်ပြေတယ်လို့ထင်တယ်။အမှန်တကယ်တော့အဲ့ဒါကိုအဆင်ပြေတယ်လို့ခေါ်တာမဟုတ်ဘူး။သူကောင်းနေသွားတဲ့လမ်းစဉ်မှာဒီနှလုံးသားကိုအတွေ့အကြုံတွေတန်ရောစဉ်တွေရှင်းနေအောင်ထားဖို့အဓိကထားကြကိုယ်နှလုံးသားကိုကိုပြန်ကြည့်ကြနှလုံးသားမှာဘာတွေနဲ့ရှုပ်ရှက်ခတ်နေလဲဘာတွေနဲ့လောင်ကျွမ်းနေတာလဲဘာကြောင့်လောင်ကျွမ်းနေတာလဲအကြောင်းတွေကိုကြည့်တယ်ပြီးရင်အဲ့ဒီအကြောင်းတွေကိုဖယ်ပစ်တယ်ဖယ်ပစ်တဲ့အခါကျတော့လွတ်လပ်တဲ့နှလုံးသားကိုပြန်ရတယ်အမိကိုကင်းတဲ့နှလုံးသားကိုပြန်ရတယ်လူတယောက်ကိုမိကိုထားတယ်ဆိုတော့အရာကိုကိုဘသားကိုစဉ်းစားကြည့်ရင်တွေ့ကြလိမ့်မယ်သူမရှိရင်လည်းလို့မရဘူး။သူရှိမှအလုပ်လုပ်တတ်တယ်။သူရှိမှပဲပြောတယ်။အဲ့တော့ကိုကကိုဘဝကိုကိုမပိုင်တော့ဘူး။ကိုရဲ့ဖြစ်တည်မှုကိုရဲ့ရည်တည်မှုကပျောက်။သူတစ်ပါးနဲ့ဆက်ဆက်မှုဖြစ်။အမှန်ကဘယ်သူနဲ့မှဆက်ဆက်မှုမရှိဘဲနဲ့ကိုတယောက်တည်းလည်းပြည့်စုံနေရမှာ။ကိုတယောက်တည်းလည်းပဲဘလို့ပဲဖြစ်ဖြစ်အဆင်ပြေနေရမှာ။အဲ့တခြားသူတယောက်တခြားအရာဝတ္ထုတစ်ခုပေါ်မှာမိခုံနေရတဲ့စိတ်မရှိအောင်ကြိုးစားရမှာ။အမိကိုကင်းတဲ့စိတ်အရန်တန်ဖို့ရှိတယ်။စင်ကြယ်တဲ့စိတ်အရန်တန်ဖို့ရှိတယ်။ဒါတွေဟာသူတော်ကောင်းတွေကြင့်ကြံသွားတော့နေလမ်းပဲ။သူတော်ကောင်းတွေကအဲ့ဒီလိုနှလုံးသားကိုရဖို့အတွက်ကြိုးစားကြတယ်နေထိုင်ကြတယ်။ဒါကြောင့်မလို့ရှုပ်ထွေးကျင်လာပြီဆိုရင်ဒါချောင်းရှုပ်ထွေးတာလေကြီးလိုက်ဒါတစုံတယောက်ကြောင့်ပဲဒါတစုံတရာကြောင့်ပဲတစုံတယောက်ကိုတွေ့တာနေလို့ပဲတစုံတယောက်နဲ့ညှိကန်နေလို့ပဲတစုံတရာကိုညှိကန်နေလို့ပဲလို့သွားတွေ့တယ်။အဲဒီလိုပူလောင်မှုဖြစ်တဲ့အချိန်မှာအကြောင်းလဲသွားတွေ့ရော။ကိုညှိကန်နေတဲ့သူကိုပြန်ကြည့်လိုက်တယ်။ဖြစ်နေတဲ့အနေထားကိုဆင်ခြင်ကြည့်လိုက်တယ်။ကိုကတားမိခုံနေတာလား၊သူကကိုမိခုံနေတာလား၊ကိုကလိုအပ်တာလား၊သူကလိုအပ်တာလား။ဒီလိုသွားပြီးစဉ်းစားခြင်းသိလိမ့်မယ်။ကိုကကြည့်ပဲလိုအပ်နေတယ်ဆိုရင်ကိုသည်ကိုရဲ့ရည်တည်မှုပျောက်နေပြီ။အဲဒါကိုယ့်ရဲ့နှလုံးသားကလည်းမလွတ်လပ်တဲ့နှလုံးသားဖြစ်နေပြီ။ဒါကြောင့်လောင်နေတာ။ဒီတော့ကိုယ့်ဘာသာကိုယ်ကိုလိုအပ်မှုမရှိဘဲနဲ့နေနိုင်အောင်ကျင့်ယူရမယ်၊ကြိုးစားယူရမယ်။လိုအပ်မှုမရှိဘဲနဲ့နေတဲ့သူကကြောက်ကြမဲ့နေရတယ်၊အေးချမ်းစွာနေရတယ်။ပြောချင်လဲပြောလို့ရတယ်၊အေးချင်လဲအေးလို့ရတယ်။အဲ့တော့ဒီနှလုံးသားကိုအနာပေးဖို့လိုတယ်၊ဒီနှလုံးသားကိုတန့်ဆန့်ပေးဖို့လိုတယ်၊ဒီနှလုံးသားကိုအတွေ့အတာကင်းအောင်စောင့်ရှောက်ဖို့လိုတယ်ဒီခါကျရင်ကိုကိုကိုပြန်တွေ့လိမ့်မယ်ဒါတော့ကိုကိုကိုမေ့မနေပါနဲ့မလိုအပ်သောအရာတွေကိုနှလုံးသားထဲအကုန်ပြည့်ထည့်ထားပြီးတော့အလောင်းမခံပါနဲ့တကယ်ကိုလိုအပ်မယ်အရေးအကြီးဆုံးကိုလိုအပ်တဲ့အရာဆိုတော့နည်းနည်းလေးပဲရှိလိမ့်မယ်အဲ့ဒီနည်းနည်းလေးနဲ့ပြည့်စုံအောင်နေပါလွတ်လပ်တဲ့နှလုံးသားကိုပိုင်ဆိုင်ပြီးတော့အေးအောင်ကြိုးစားပါဒါနာသူအပေါင်းသူတော်ကောင်းတို့ကိုယ်စနစ်ပြချမ်းမှာချမ်းသာကြ၍လွတ်လပ်သောနှလုံးသားဖြင့်အမိကိုကင်းသောနှလုံးသားဖြင့်အေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။